KNP ကစစ်ပေးရှောင်တွေဟာဆစ်ရှောင်ရတဲ့ကာလကြာလာတာနဲ့အမျှအခြေခံစားနပ်ရိက္ခာဆေးဝါးနဲ့တောက်သုံးရည်အပြင်နေထိုင်စရာအတွက်ပါအမိုးအကာအခင်းသဲတွေလိုအပ်နေပါတယ်ဒီအကြောင်းကိုကိုပီတာကတင်ဆက်ပေးထားပါတယ်ကရင်နဲ့ဂရီနီဆက်ရှမ်းနဲ့ဂရီနီဆက်ပြင်ဂရီနီတောတောင်တွေထဲဆစ်ရှောင်တွေအတွက်လိုအပ်မှုတွေကနေ့စဉ်ဘဝအတွက်စိန်ခေါ်မှုတွေဖြစ်နေတယ်လို့ဆစ်ရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်ကရင်နဲ့ဂရီနီအဆက်ရာသူရွာနဲ့နီးဝန်းကျင်ကဆစ်လျှောက်ပြည်သူတွေအတွက်နေရာထိုင်ခင်းအခက်အခဲဖြစ်နေပြီးဆစ်လျှောက်ကလတနစ်ကျော်ကြာလာတာနဲ့အမျှအမှုအကာတွေလိုအပ်နေတယ်လို့ကြော်လူငယ်အစည်းအရုံးကတာဝန်ရှိသူတစ်ယောက်ကပြောပါတယ်။အမှအများကြီးပဲခံနေအခုလောဆဲသူတို့မူကတွေလည်းစောင့်နေသူတို့တွေလည်းအမှတဲစောင့်ပြီးနေရမယ့်နေထားမျိုးပေါ့။မူကတွေလည်းခွာရှာရတာရှိတော့အဲ့လိုမျိုးဖြစ်နေလို့လည်းသူတို့လည်းကိုယ်တွေဝဲမြော့နေတယ်လို့ဖြစ်နေတော့ချားလူတွေလည်းဘယ်သူမှလာဘောနော်အဖေပိုင်းဆိုပုစုရောလေနော်ဘယ်သူမှမဝင်နိုင်တဲ့ဟာမျိုးတွေဖြစ်ကုန်တော့ဘုခက်ခဲတယ်လို့တော့ပြောလို့ရကရင်နဲ့ကရင်နီဆက်ကရာတို့ရွာမှာ2023ဇန်နဝါရီလကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ကရင်နီပြည်ဖူးစုမြို့နယ်ထဲကရွာတွေကပြည်သူတွေပါဆစ်ရှောင်နေကြရပြီးခုချိန်ထိနေရပြန်နိုင်ခြင်းမရှိသေးဘူးလို့ဆိုကြပါရယ်ရာတို့ရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်အဲ့ဒီရွာကပြည်သူတွေအပါအဝင်အနီးအနားရှိတခြားရွာတွေကအိမ်ထောက်စုမိသားစု80နီးပါးဟာတောတောက်ထဲဆစ်ရှောင်နေကြရပြီးလက်ရှိမှာမုံတွင်းအမိအမိုးအကာတွေလဲဖို့လိုအပ်နေတယ်လို့ကြော်လူငယ်အစည်းအရုံးတာဝန်ရှိသူကပြောပါရယ်ဒါပြင်ဖရဆူမြို့နယ်နန်းဖဲကျေးရွာအစုကရွာပေါင်း၁၀ရာလောက်ကပြည်သူတွေကလည်းတိုက်ပွဲဖြစ်ပွားခြင်းရှိပဲဘောလခဲမျိုးရှိစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေကြောင့်လုံခြုံနိုင်မယ်လို့ယူဆရတဲ့တောတောက်တွေထဲပျောက်ရွှေ့နေထိုင်ကြရပါတယ်အဲ့ဒီဆစ်ရှောင်တွေအတွက်တော့ဆေးဝါးတွေအရေးတကြီးလိုအပ်နေတယ်လို့ကူညီပေးနေသူတွေကပြောပါရယ်ဘလို့မှာဆေးဝါးရိတ်ခါတွေတအားလိုအပ်တာတော့ရှိတယ်ညမတွေရှိပေမဲ့ဆေးကားဟိုလည်းဟိုဖက်လည်းမရောက်ဒီဖက်လည်းမရောက်တော့လေဒီဆေးနဲ့ပိုင်းနဲ့ပတ်သက်ပြီးတော့အရင်လိုတယ်ပတ်ပြဆိုကိလေးတွေကကန့်ထဲမှာတွေဘွန်ပြက်ဝဲရှော့ပူကပူတော့เนาะအဲ့လိုမျိုးတွေလည်းဖြစ်တယ်သူတို့ဒီသားပူတော့ဘုကဆေးရလုံးဝပြတ်တော့နေတဲ့နေသားတို့လည်းဖြစ်နေဒါပြင်းစစ်ဆောင်အများဆုံးရှိနေတဲ့ဒီမော်ဆူမြို့နယ်နောက်ဖက်ချမ်းမှာတော့တောက်တုံးရရှာပါမှုပြဿနာကအတော်လေးကိုဆိုးရွားနေတယ်လို့စစ်ဆောင်တွေနဲ့သူတို့ကကူညီပေးနေသူတွေကပြောပါတယ်ခုလေးရဒီရောက်လာတဲ့အများဒီမော်ဆူနောက်ဖက်ချာကအရေးကတည်းကဒီရရှာပါမှုပြဿနာရှိနေပြီတော့နော်အခုစစ်ပေးဆောင်တွေပူရောများလာတာများလာချင်အဖြစ်ဒီကျွန်တော်ရရှာပါမှုကျတနာပူရောကြီးထွားလာနိုင်ပြီးတော့မှဒီရေပေးဝင်မှုမှလည်းအခက်ခဲရအများကြီးကြုံတွေ့လာပါရဲ့ဗျစစ်ဘေးရှောင်အများစုကတောက်တုံးရေကိုဝယ်ယူတုံးဆွဲနေရပြီးနေရအကွာဝေးပေါ်မှုတီကကျ3တောက်ကနေကျ5တောက်အထိပေးရတယ်လို့စစ်ရှောင်တယောက်ကပြောပါတယ်စစ်ရှောင်အများစုကတော့အိမ်ထောက်စု5စုလောက်စုပြီးဝယ်ယူကြတယ်လို့ဆိုပါတယ်အချို့စစ်ရှောင်စခန်းတွေအတွက်ရေလာရောက်လူဒဏ်နဲ့လူရှင်တချို့ရှိပေမဲ့လည်းတောက်တုံးဖို့နဲ့အချက်ပြုတ်ဖို့အတွက်ပဲအဆင်ပြေတယ်လို့ဆိုကြပါတယ်ကရင်နီလူမှုအသင်းဖွဲ့များကွန်ရက် KCSM ရဲ့စီးရင်တွေအရဒီမော့ဆိုအနောက်ဖက်ချမ်းမှာဆစ်ဆောင်ပြည်သူအများဆုံးဖြစ်ပြီးလူဦးရေ8000ကျော်ရှိနေပါတယ်။တပြည်နယ်လုံးအတိုင်းအတာနဲ့တော့ဆစ်ဘေးရှောင်ဦးရေ 28000 ကျော်နေပြီလို့ KCSM ရဲ့စီးရင်တွေအရသိရပါတယ်။